အားလုံးပဲမင်္ဂလာပါကြော channel ပြန်လည်ကြိုဆိုလိုက်ပါရစေဒီဗီဒီယိုလေးကတော့ solar သုံးစွဲတဲ့သူတွေအဓိကနေရသူတွေအတွက် solar သုံးစွဲတဲ့အခါဘာကြောင့် controller ခံသုံးနေတာလဲဆိုတော့ကိုပြောပြမှာဖြစ်ပါတယ် Okay ထုံးစံတိုင်းကျွန်တော်ဗီဒီယိုလေးကိုကြည့်အောင်ပါပထမဦးဆုံးနေနဲ့ကျွန်တော်ဘက်ထရီကို solar နဲ့တိုက်ရိုက်အားသွင်းနဲ့အဆူကျူပြပြမှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်ဒီတောနေတော်တော်များများအများဆုံးတွေ့နိုင်ပါတယ်တချို့ဆိုရင်ကျွန်တော်ခလုတ်တော်မခံပါဘူးတိုက်ရိုက်ကလစ်နဲ့အားသွင်းတာတွေတွေ့ရပါတယ်ဒီနေ့ကအားသွင်းလို့မရဘူးလားဆိုတော့ရပါတယ်ဒီမှာဘက်ထရီကတီးတယ်solar ဝက်လည်းတီးတယ်ဆိုလို့ရှိရင်တော့ပြဿနာမရှိနိုင်ပါဘူးကျွန်တော်ဒီဘယ်ဒီကတေးပြီးတော့ solar ဝက်ကကြီးငယ်ဆိုတော့ဒါတော့ဘယ်ဒီအတွက်ပြဿနာရှိနိုင်ပါတယ်ကျွန်တော်နေရလျက်စစ်ပစ္စည်းဆိုင်တော်တော်များများလည်းကျွန်တော် solar သုံးစွဲတဲ့သူတွေကိုဒီဥပမာ80ဦးတအိုးဆိုရင်solar ဝက်100တစ်ချက်ကျိုးခလုတ်တစ်လောက်ပဲညွှန်ကြတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော် solar သုံးစွဲတဲ့သူတွေကငွေကြေးတက်နိုင်နေဆိုလို့ရှိရင်တော့ controller လေးပါခံသုံးပေးဖို့တိုက်တွန်းပေးစီချင်ပါတယ်โอเคကျွန်တော် solar နဲ့တိုင်းရဲ့အားသွင်းနဲ့စိုးကြွဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တာမန်80ဦးတစ်လုံးတရားဝက်တစ်ချက်ကကျွန်တော်ဒီမိုးရင်းမှာအဆင်ပြေနိုင်ပေမဲ့ကျွန်တော်နှွေးရဒီအရန်ပူတဲ့ကာလာတွေမှာဆိုလို့ရှိရင်အားသွင်းလုံးတဲ့ပြဿနာကိုကြုံရနိုင်ပါတယ်ကြောင့်တာမန်ကျွန်တော်ဒီဘဂျူးတစ်လုံးက73ပို့ဆိုရင်အားပြည့်ပါတယ်14တက်မှလေးဆိုအကောင်းဆုံးဖြစ်ပါတယ်အဲ့တဲ့ကြော်လည်းကျွန်တော်အားပို့သွင်းမိလိုက်တဲ့အခါမှာကျွန်တော်ဘက်ထရီကအရန်ဆူပြီးတော့ပလိတ်ပြားတွေအချိန်ကြာလာတဲ့အခါပလိတ်ပြားတွေပျက်စီးပြီးတော့ဘက်ထရီကိုတက်တန်းကိုတူစေပါတယ်ပုံမှန်ကျွန်တော်3နှစ်လောက်ပေးထားတဲ့ဗီဒီယိုတစ်လုံးက2နှစ်လောက်တာအသုံးခံပါတော့တယ်โอเคဒါကြောင့်solarသုံးစွဲတဲ့အခါကျွန်တော် controller လေးကိုခံသုံးသင့်ပါတယ်โอเคကျွန်တော်နံပါတ်1တဲ့ချက်ကတော့ကျွန်တော် controller တွေကိုဘယ်လိုရွေးချယ်သုံးပြရမလဲဖြစ်ပါတယ်โอเคဒီကတော့ဒီတချို့လူတွေကပြောကြတယ် controller နဲ့သုံးတဲ့အခါမှာကျွန်တော်အားဝင်နေရတော့ဘာလို့ချို့ပြောကြပါတယ်ဒါကတော့ဒီအချက်2ချက်ကြောင့်ဖြစ်ပါလိမ့်မယ်နံပါတ်1တစ်ချက်နဲ့ကတော့ကျွန်တော်ဒီကိုသုံးတဲ့ battery အေးကများပြီးတော့ကျွန်တော် solar အားသွင်းတဲ့ solar controller ကကျွန်တော် ampere နည်းနေတာကြောင့်ဖြစ်ပါမယ်ချက်ကတော့ကျွန်တော်ဒီ solar controller ရဲ့သူရဲ့ setting ကိုမသိတာလည်းဖြစ်ပါလိမ့်မယ်โอเคဒီကျွန်တော်တို့ solar controller ဒီမှာampere 3မျိုးလောက်လာပါတယ်ကျွန်တော်ဒီ 10A 20A 30A စသဖြင့်ကျွန်တော်3မျိုးလောက်လာပါတယ်ကျွန်တော်100ဦးနဲ့အောက်ဆိုရင်တော့ကျွန်တော်တို့ 10A စတင်ရွေးချယ်လို့ရပါတယ်ဒီ150နဲ့အထက်100နဲ့150အထက်ဆိုတော့ကျွန်တော်ဒီ 20A 30A စသဖြင့်ရွေးချယ်လို့ရပါတယ်โอเคဒီ solar controller သုံးရင်ကျွန်တော်ဒီအားသွင်းလုံတဲ့ပြဿနာကိုဖြေရှင်းပြနိုင်ပါတယ်ကျွန်တော်အားပြည့်မယ်ဆိုရင် auto ဖြတ်ပေးမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီအိမ်ကိုပြစ်ထားပြီးအားသွင်းတဲ့သူတွေတော့မိတ်တက်တဲ့သူတွေကျွန်တော်ဒီကတော့အဆင်ပြေပါတယ်ပြီးရင်သူကကျွန်တော်ဒီမနေ့မိုးလင်းတာနဲ့ကျွန်တော်ခလုတ်ဖွင့်ရတဲ့ပြဿနာအပြင်းကြီးတဲ့လူတွေအတွက်အဆင်ပြေပါတယ်controller ခံသုံးမယ်ဆိုရင်ဒီကိစ္စတွေဒီအားသွင်းလုံးတဲ့ပြဿနာကျွန်တော်ဒီမိတ်ရဲ့ပြဿနာတွေရနေပြီးတော့ဒီပျောက်စီမှာဖြစ်ပါတယ်โอเคဒီ controller ကိုကျွန်တော် solar အတွက်တွေသုံးတာမဟုတ်ပဲねကျွန်တော်ဒီလေအားလက်စစ်သုံးတဲ့သူတွေကျွန်တော်ဒီရေအားလက်စစ်သုံးတဲ့သူတွေအတွက်လည်းဒီ controller လေးကကျွန်တော်အကျိုးရှိပါတယ်โอเคကျွန်တော် controller setting အသုံးပြုနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့ပြောပြမှာဖြစ်ပါတယ်ကျွန်တော်ဒီ solar controller ဒီမှာကျွန်တော်ဒီ MPPT နဲ့ဆိုပြီး MPPT ရဲ့ကျွန်တော် PWM ဆိုပြီးတော့2မျိုးနှစ်စားရှိပါတယ်no sponsor video ဖြစ်ပါတယ်ကျွန်တော်ဒီမှာ PWM controller အကြောင်းပြောပြမှာဖြစ်ပါတယ်ဒီကောင်လေးကကျွန်တော်300လဲလွယ်တယ်ဈေးလက်သက်တာတဲ့အတွက်ဒီကောင်လေးကို setting အကြောင်းကျွန်တော်အနေငယ်ပြောပြမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီ80ဦးလောက်ကိုသွင်းမှာဖြစ်တဲ့အတွက်ကျွန်တော်တန်းရီကိုရွေးချယ်ထားပါတယ်သူရဲ့ max output power ကတော့ဒီခန္ဓာရတော့50ဗို့ဖြစ်ပြီးတော့ကျွန်တော်12ဗို့24ဗို့ဆိုပြီးတော့သုံးလို့ရပါတယ် solar တစ်ချက်တည်းသုံးမယ်ဆိုတော့130ဝက်ပေးသွင်းနိုင်ပြီးတော့ကျွန်တော်နှစ်ချက်24သုံးမယ်ဆိုရင်တော့ကျွန်တော်ဒီ solar 260ဝက်ထိကျွန်တော်သူ့ကိုပေးသွင်းလို့ရပါတယ်ကျွန်တော်ညဘက်ဗီဒီယိုရိုက်ရတာဖြစ်တဲ့အတွက်ကျွန်တော်12ဗို့ power supply နဲ့ပဲစမ်းပြမှာဖြစ်ပါတယ်ဒီ power supply ရဲ့ကျွန်တော် voltage ကိုမီတာနဲ့အရင်ဆုံးထောက်ကြည့်ပါမယ်โอเคကျွန်တော်10ဗို့ကျော်ကျော်လောက်ထိတက်နေတာတွေ့ရပါမယ်
โอเคဒါလေးကျွန်တော် controller မှာတွားပြီးတက်ပါမယ်ကျွန်တော် controller လေးမှာလည်းကျွန်တော်သင်ဂီတလေးပြထားပါတယ်ကျွန်တော် battery ရော battery ချဲ့မှာဖြစ်ပြီး solar ပြားလေးပြတာ solar ပြားလေးထည့်ရမှာဖြစ်ပါတယ်ဒီဘက်မီလီပြထားတော့ကျွန်တော်ဒီတွဲဖို့မီဒီထုတ်သုံးလို့ရသလိုကျွန်တော် wifi လေးမှာလည်းသုံးလို့ရပါတယ်โอเคကျွန်တော်ဒီမှာဆန်းမှာဖြစ်တဲ့အတွက်ကျွန်တော် solar ဒီ sign ဘက်ကိုကျွန်တော်တက်ပြရမှာဖြစ်ပါတယ်အကယ်၍ battery မှာတက်မယ်ဆိုရင်တော့ကျွန်တော် battery gauge battery ရဲ့ indicator ပဲပြမှာဖြစ်ပါတယ်အဲကြောင့်ဒီ solar ဘက်မှာတက်မှာဒါဒီသူ့ရဲ့အားဝင်တာပုံစံလေးကိုပြမှာဖြစ်ပါတယ်โอเคကျွန်တော်ဒီမှာတော့10.9ပဲပြပါတယ်ဒါပုံမှန်ဆိုတာတွဲဖို့အပြည့်ပြမှာဖြစ်ပါတယ်မီယာနေတဲ့အတွက်တော့ဒီ10.8 လောက်ပဲပြတာဖြစ်ပါတယ်ကျွန်တော်ဒီလက်မှတ်နဲ့ဖိထားတာတွေကတော့ဒါမီနူဖြစ်ပါတယ်သူ့မှာ function ကျွန်တော်၄ခုလောက်ပါပါတယ်ကျွန်တော်ဒီ B1 B2 B3 နောက်တစ်ခုကကျွန်တော်ဒီ24ဆိုပြီးတော့ function ၄ခုလောက်ပါပါတယ်ဒီပထမတစ်ချက်နှိမ့်လိုက်မယ်ဆိုတော့ဒါကျွန်တော်တို့သတ်မှတ်ပြီးတွင်းနေအားရဲ့ပို့တီဖြစ်ပါတယ်သူ့ကိုကြာဖိထားပြီးတော့ဒီမှာကျွန်တော်အပေါင်းလေးနှိပ်ပြီးတော့ကျွန်တော်ဒီအားသွင်းတဲ့ပို့ကိုသတ်မှတ်လို့ရပါတယ်ပြီးတော့ note ကြီးတို့ short ခြင်းနဲ့ဆိုတော့ဒီနားမှာအနုတ်လေးရှိပါတယ်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် short လို့ရပါတယ်ဒါတော့ကျွန်တော်ဒီ14.4သတ်မှတ်ထားတာဖြစ်ပါတယ်ဒီ body ရောက်တာနဲ့ကျွန်တော် battery အားပြည့်တာကျွန်တော်ဖြတ်ပေးမှာဖြစ်ပါတယ်โอเคဒီကျွန်တော်ဒီအားသွင်းတဲ့အခါမှာအားဝင်တဲ့ဝင်ကိုကြီးဆိုလာမှာမိတ်တုံဒီ indicator လေးပြနေမှာဖြစ်ပါတယ်ကျွန်တော်ဒီအနုတ်တင်ရတာပြထားတဲ့ခလုံးလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ MIDI ပုံလေးပြနေမှာဖြစ်ပါတယ်အဲ့ဒါတော့ဒီအောက်မှာကျွန်တော်ပြထားတဲ့ MIDI အတွက်ကျွန်တော်ခလုံးအပိတ်ဖွင့်လေးဖြစ်ပါတယ်โอเคသူကလည်းကျွန်တော်ဒီ10.9နောက်ဆုံးလင်းတာဖြစ်ပါတယ်အကယ်၍ battery ကကျွန်တော်10.9အောင်ဆုံးရောက်သွားပြီဆိုရင်ဒီခလုံးလေးကိုကျွန်တော်ဘယ်လိုပဲအပိတ်ဖွင့်လို့ကျွန်တော် MIDI တွေကတင်းတော့မှာမဟုတ်ပါဘူးโอเคဒီ24ဒီ sign တင်ဂီတာလေးကတော့ကျွန်တော်ဒီသူကတော့ဒီ manual အားသွင်းတဲ့အခါမှာသုံးပါတယ်အကယ်၍ကျွန်တော်ဗီဒီယိုတစ်လုံးကို9နာရီသို့မဟုတ်10နာရီတွေသွင်းမယ်ဆိုရင်9နာရီ10နာရီပြည့်တာနဲ့အားသွင်းတာကိုကျွန်တော်ရပ်ပေးမှာဖြစ်ပါတယ်ကျွန်တော်သူကတော့ဒီ battery ကိုဥမာမှာကျွန်တော်တတ်မှတ်ထားတဲ့ပို့တီရောက်တာဖြတ်ပေးမှာမဟုတ်ပါဘူးသူနာရီနဲ့ဖြစ်ပါတယ်ဥက္က10နာရီပြည့်မှာတော့10နာရီပြည့်မှာဒီအားသွင်းတာကိုရပ်ပေးမှာဖြစ်ပါတယ်โอเคကျွန်တော်တို့ဒီ menu တွေအားမသွင်းတတ်ဘူးအလုံးရှုပ်တယ်ဆိုရင်လည်းရပါတယ်ဒီကောင်ကြီးက auto အားသွင်းပေးမှာဖြစ်ပါတယ်သူ့မှာကျွန်တော်ဒီ function တွေ3ခုလောက်ရှိပါတယ် auto အားသွင်းတဲ့စနစ်ပါပါတယ်သူ function တွေကကျွန်တော် B1 B2 B3 ဆိုတော့ function 3ခုလောက်ပါပါတယ်โอเคကျွန်တော် B1 တော့ကျွန်တော်ဒီ40 asset တွေအတွက်ဖြစ်ပါတယ်14.4တာမှမဟုတ်12.6နဲ့ကြာရင်လို့ဖြတ်ပေးမှာဖြစ်ပါတယ်ကျွန်တော် B2 တွေကြတော့ဒီ lithium battery ပဲဖြစ်ပါတယ်B3 ကကျွန်တော်နိုင်ငံမှာအသုံးနေပါတယ် J type battery ဖြစ်ပါတယ်သူသတ်မှတ်ထားတဲ့ battery ရဲ့ဒီပို့ပုံကိုဒီပြီးတော့ဒီ controller တွေကဒီသတ်မှတ်ထားတဲ့ပို့တွေရောက်တာကျွန်တော်တို့ auto ဖြတ်ပေးမှာဖြစ်ပါတယ်သူကတော့ကျွန်တော် manual ရော auto ရောနှစ်ခုလုံးသုံးလို့ရပါတယ်โอเคသူ့မှာကတော့ဒီ5 volt ကျွန်တော်ဒီဖုန်းအသွင်းပေါင်းလေးပါပါတယ်သူ့မှာတော့ကျွန်တော်1 ampere ကျော်လောက်ပဲကျွန်တော် support ရှိပါတယ်โอเคဒီလောက်ဆိုရင်ကျွန်တော် controller လေးအကြောင်းကိုအနေငယ်သိလောက်မယ်လို့ထင်ပါတယ်အကျိုးရှိမယ်ကြိုက်နေတက်ခဲ့ဆိုရင်တော့ like and subscribe လုပ်သွားပြီးလို့ရပါတယ်ဗီဒီယိုကိုဆုံးကြည့်ရှုပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်